ตุ้มหยองว่าฉันว่าพาเอาเปล่าจินาเลยสรอกนี่ตัวออมเห็นแก่บีบีเปียเนาะออมเห็นแก่ดิอจี้ออมเห็นแก่ในเฉยมาตู้โต้ไล่ได้เฉยมาโยโย่โจโจ้ลีลีซาซาฉันว่าบ่มาหมอหลุไหนบ่มามันมานะไม่ตับหูแท้เปล่าว่าสุเพ่งก็ไม่เจ๋ออูเพ่งก็ไม่เจ๋อตับอ่ะเราฉิดตายูตั้วตาเปล่าเพ่งก็ไม่เจ๋อตาฉิดตาก็บ่ล่ะตะชั่วอ่ะเนเนออมเห็นตัวเนี่ยเพ่งก็เนี่ยเจ๋อจริงอ่ะเออหมูเพ่งก็เจ๋อก็ไม่มาตีตาหนีเลยมั้ยล่ะမကြက်တတ်တာလည်းပါမှာပေါ့အဲ့အဲ့ရိုးတော့တာပြောတာပါတော့ကအဲ့လိုဟိုဟိုနီးမေးလမ်းပြပေါ့နီးမေးဒါတော့ကောင်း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 ကိုကိုကနဲ့ကိုပေါ့လေဒါမဲ့တင်းဆရာရှိတယ်ကိုကတင်းဆရာဆိုတာတော့ဟိုတင်းဆရာတော့မရှိခင်တော့မြင်ဆရာပေါ့သူများတွေဝိမာနေအချိန်မှာကိုတွေကငရုတ်စုံနေမတာတို့ဒါစောတီနိုင်ဆိုလို့ရှင်ခေါင်းအောင်မှာဒါငရုတ်စုံကြွပြီးတော့လိုက်နော်အဲ့လိုတွေကျင့်မှများတော့ခါးတွေကခွက်ပြီးတော့တင်းလေးတယ်ဟာဒါသဘောတော့ယူကြီးဆရာပြောတာပါတော့အဲ့လိုမျိုးလေးပေါ့ကျွန်တော်လည်းငရုတ်ငရုတ်စုံနေမှစောတင်နိုင်လည်းငရုတ်ကြွေမှတအားယူတာသူကဆိုတော့ကျွန်တော်တို့မှအဲ့လိုမျိုးမြင်ဆရာပေါ့မြင်ဆရာနဲ့ပဲကိုယ့်ကိုလေ့ကျင့်ခဲ့ရနောက်တော့တဖြည်းဖြည်းနဲ့ကျွန်တော်တို့တင်ဆရာဖြစ်တဲ့ကျွန်တော်တို့၄ရက်ကွက်ကဒါကျွန်တော်တို့ဆရာဦးတင်ကြည်ယုံပေါ့ဦးတင်ကြည်ယူရောက်ဆရာရဲ့တုံတင်ညွှန်ပြမှုနဲ့ပဲကျွန်တော်တို့ဆက်ကစားအဲ့ဒါနဲ့၆ရက်ကွက်ယုံကဆရာဦးစိန်မောင်ပေါ့မောင်မောင်ဆရာဦးစိန်မောင်ရောက်တော့ဆရာကြီးရဲ့တုံတင်ညွှန်ပြမှုနဲ့ပဲကျွန်တော်တို့ဒါပြန်ဝဲတွေပြန်ခဲ့ရတာပေါ့အဲ့လိုပြန်သူနဲ့ကျွန်တော်နဲ့အတူတူပဲတယုံနဲ့တယုံနဲ့စောတင်နိုင်ဦးသိပ်ပေါက်တာအရန်အရန်အရန်ဆိုင်ကောအရန်ရှက်တတ်တာအဲ့လိုအဲ့လိုအရန်ယူတာလားအတူတူစောခဲ့ပြီးတော့မှကျွန်တော်တို့ဒါကျောင်းပွဲပေါ့နော်ကျောင်းပွဲကနေပြီးတော့မှမြို့နယ်ခရိုင်တိုင်းအဲ့လိုပြန်ခဲ့ရတာအဲ့ရနေပြီးတော့မှကျွန်တော်လယ်ယူစင်ကန်းနေရောက်ပေါ့အဲ့နောက်မှန်သူကကျွန်တော်ဒီကန့်အောင်ရောက်တဲ့အချိန်မှာသူနဲ့လုံးဝမတွေ့ရတော့အရင်ကတော်တော်ကိုတန်ရုံးစင်ကြီးခဲ့တာပေါ့ညမလေးအရန်တန်ရုံးစင်ကြီးခဲ့တယ်ညမလေးစိတ်ထားကောင်းလို့သူကဘာပဲဖြစ်ဖြစ်ဟောဒီဒုက္ခရောက်လဲသူကလှုပ်ပေးခြင်းဒီလူဒုက္ခရောက်လဲလှုပ်ပေးခြင်းတော့အဲ့လိုအရန်စိတ်ထားကောင်းတယ်အဲ့လိုအတူတူပဲဝင်းထထိုက်လေဒီတိုင်းပဲဝင်းထထိုက်တော့မလို့ရလို့ငိုအားရှိငိုဝမ်းနေငိုမင်းတို့ငိုမင်းတို့အဲ့လိုအဲ့လိုဟာအဲ့တော့ဟိုမတန်းတာတော့လीမတန်းတာဆိုငရားနေကြီးလာမှာပဲဟုတ်လားဒါဒီဟိုပြောချင်တော့မတန်းတာဘူးဆိုတာမတန်းတာဘူးဆိုတာငယ်စဉ်ဘဝကကို့အတွက်ကတန်းတာခြင်းစရာကောင်းခဲ့တဲ့အတိုင်းအတာမဟုတ်ပင်ပန်းခဲ့ပင်ပန်းအဲ့ဒီအတွက်ကြောင့်သိတန်းတာစရာမရှိအဲ့တော့လုတ်သိမ့်လုတ်ထိုက်တဲ့အကြောင်းတရားတွေကိုလုတ်ခဲ့တယ်လုတ်သိမ့်လုတ်ထိုက်တဲ့အရာတွေကိုလုတ်ခဲ့တယ်ဒါပေမဲ့ဒီဘဝမှာဒီမိန်းမဒီသားသမီးဒီဟာဒီလုတ်နေရတဲ့အလုပ်တွေနဲ့အပျော်ဆုံးမလားအပေါ့အစားဖြေပြီးလားအေးငါသိတယ်လေအဲ့ဒါပျော်လည်းမဟုတ်ဘူးပေါ့တနစ်ထားခဲ့ရမှာပဲထားခဲ့ရမှာထားခဲ့ရမှာဒါပေမဲ့ဘာပဲပြောဟိုအရင်ဟိုပီတိဖြစ်တယ်ပေါ့နော်ဒါပေါ့ဒါပေါ့ဒါပေါ့ပြန်တန်းတားရမယ့်အချိန်မရှိဘူးဘာလို့ဆိုဒီဘဝမှာဒီအခုအချိန်တွေကလက်ရှိအချိန်တွေကအခုအတွက်ဒါလုတ်ချင်တာလေခုနှစ်ရက်သားသမီးကျိုးလုတ်ရတယ်ဒါသားပေါ်တော့ဒီသားစုကလည်းပျော်စရာဖြစ်နေတော့ဆိုတော့သောတိနိုင်ကပြန်ဖြူနေရလားမသိဘူးဟုတ်လေအခုလုံးဖြေရပါမယ်တော်တယ်နော်တကယ်တော်တယ်သားအခုမြင်ဒါတွေကတိနေရတယ်ဟုတ်တယ်ဟုတ်တယ်အဲ့တော့ချစ်ကြောင်ကောင်းလားဒီလားပြောပြချင်တယ်နော်အမှုပညာနဲ့ပတ်သက်ပြီးတော့ကျွန်တော်ကတော်ဆိုတဲ့ဇာကရိုက်ဖို့ရှိတယ်ဒါရိုက်တာအောင်အောင်ပါနဲ့ကိုအောင်အောင်ပါနဲ့ခရိုက်တာကတော်ဆိုတဲ့ဇလန်တွေဇလန် sorry ရုပ်ရှင်ကားကြီးပေါ့ရုပ်ရှင်ကားကြီးတော့အမှတ်တိုင်တစ်ခုတော့လုတ်သွားခြင်းသေးတယ်အမှတ်တန်ကောင်းပါတယ်ကျွန်တော်ရိုက်မယ်မင်းသားလည်းရှိပါလားရိုက်မယ်မင်းသားလည်းရှိပါတော့ဖြိုးမြအောင်လည်းလဲရိုက်ဖို့ရှိပါတယ်ဖြိုးမြအောင်တော့အဲကိုတထောင်တနေရနေပြီးတော့ပါဝင်ပြီးတော့မှပါဝင်ဖြည့်ဖို့ပါဒီသဘောလေးပါဒါလေးပြီးတော့မရိုက်တော့ဘူးပေါ့ပြောလို့တော့မရဘူးဗျကတော့ပြီးရင်လည်းပြီးသွားနိုင်တယ်ဖြိုးမြအောင်လည်းတကားလောက်ရိုက်ပြီးရင်လည်းပြီးသွားနိုင်တယ်လူမြလောကတော့မကြခင်ကတော့နားတော့မှာနားတော့မှာဆိုတာတက်အပီးတိုင်ပေါ့အပီးတိုင်ပေါ့သွေးဆုံးချိန်တန်နေပြီအမှုပညာသွေးဆုံးချိန်တန်နေပြီနော်အမှုပညာသွေးဆုံးတန်ဒါနောက်တက်မဲ့မင်းသမီးပဲအမေမင်းသမီးတို့မင်းသမီးတို့ဝိတ်ချနေဆက်လက်ပြီးတော့ဒိုင်းမန်ဆက်ကကိုအောင်မြင်တန်းရေးတာစီရိုနာကိုအောင်မြင်တန်းကျွန်တော်ကနာစီမပြုံးကိုရေးတဲ့ကနာစီမပြုံးကိုရေးတဲ့အောင်မြင်ခဲ့တဲ့စီရိုနာကိုအောင်မြင်တန်းကတော်ဆိုပြီးထပ်ရေးတာဗျာကြောက်စရာကြီးဆက်ကရေးလဲကြောက်စရာကြီးဆက်ကတော်တော်ကြောက်သူကနည်းနည်းလေးပြောပြပါလေဆိုလို့ရှိရင်သူကကိုသားကိုသူကမွေးစားသားပေါ့မွေးစားသားသူကအချောက်မာပြီးပေါ့မွေးစားသားကိုပြန်ရိတ်လုပ်တာရိတ်လုပ်ပြီးတော့မှမြင့်တဲ့အနေအောင်သူကပို့ချင်တယ်အဲဒါအခန်းပြောပါဘူးအဲ့တကြောက်စရာခလေးရလဲအာမေတဲ့ तू တက်ချေရတဲ့တံမိုးထားတဲ့အမေဆိုတဲ့အရာကြီးဟာသူ့ကိုဒါမျိုးပြန်လို့တာတအားနာကြီးမုန်းတီးသွားတဲ့နောက်ဝင်းမှာဘာတွေဆက်ဖြစ်မလဲဆိုအဟမ်းအဲ့လိုကောင်းလားအရန်ကောင်းလဲစီဒိုနာကိုအောင်မြင်တန်းလမ်းထွက်နေအောင်ကောင်းပါလေအိုက်ဆက်လေးတော့ကျွန်တော်ရိုက်ချင်ပါသေးတယ်ရိုက်ဖို့လဲပြင်ဆင်နေပေမဲ့တိတဲ့အတိုင်းပဲခုနသားသမီးတွေမြောင်များစွာနဲ့ရုံမထွက်နိုင်ဘူးကျွန်တော်မှရုံမထွက်နိုင်ဘူးဆိုတော့လဲဒီမှာပဲခုနစောတည်နိုင်ပြောသလိုပဲမတော်ဘဲမှာလဲသွားကျင်နေမရှိဘူးဒီမှာပဲကိုက
သူပြောသလိုပဲပျော်မွေ့နေတာပေါ့ဒီယောဂတွေပဲပျောက်အောင်ပဲဒါတွေပဲစိတ်ဝင်စားနေကျန်တာတွေစိတ်ဝင်စားတော့အဲ့လိုဖြစ်နေတယ်အဲကြောင့်မကြခင်ကျန်လာပါဦးမယ်အဲနောက်တကားပေါ့သူမြောင်ကနောက်ကားမှာအဲ့လိုပေါ့သူကကြတော့ဖေးရထောင်နေရထွက်လာတယ်ဒါကထောင်နေဝင်သွားတဲ့လမ်းလေးမှာတွေ့တဲ့အချိန်မှာကျောင်းတောင်နဲ့အကြည်လေးတွေနဲ့ဖေးရဒီနေပဲထောင်နေရထွက်လာတာဒါကဒီနေပဲထောင်နေဝင်သွားဇက်ကအဲ့လိုဇက်ကြီးဇက်ကအဲ့လိုဇက်ကြီးဒါဘာကြောင့်ကြံခဲ့တဲ့ဖြိုးမြအောင်ကြံခဲ့တဲ့သူညမလေးနဲ့ဒီဖေးနဲ့ဘယ်လိုပြန်တွေ့မလဲဘယ်ချိန်နဲ့ကွဲလို့ဘယ်လိုပြဿနာတွေဖြစ်ခဲ့တာလဲဘာကြောင့်ဒါတွေဖြစ်တာလဲဆိုတော့စီလုံးတော့အောင်မြင်တဲ့ဆက်လက်ပြီးတော့ဖန်ပြီးမှာသူအာသူပဲရေးတာဖုံးမြအောင်နဲ့တော့လိုက်တယ်ဗျသူနဲ့လိုက်တယ်အဲ့လိုပေတေကတ်တက်တက်နဲ့အဲ့လိုကြည်တာပြီလားဘာညာပေဆောင်ဆောင်နဲ့သိတယ်မလားသူကရိုးသားတယ်ကျွန်တော်တို့တည်းရိုးသားတယ်စိတ်ထားတာအကောင်းနဲ့အဲ့ကလေးကသူမြအောင်ကကျွန်တော်ဘာကိုပြောချင်တာလဲဆိုတော့လေသူကအောင်မြင်ခဲ့ပြီဗျာเนาะအောင်မြင်ခဲ့တယ်အကြီးအောင်မြင်ခဲ့တဲ့အချိန်မှာသူ့ကိုတွေးလိုက်တဲ့အချိန်မှာရိုးရိုးကြိုးကြိုးလေးလေးစားစားကျွန်တော်ပုံမှန်မဟုတ်လူတိုင်းပုံမှန်မာမာနမတက်ဘူးထည့်ပြောပါဆိုဖင်ကောင်းမကြည့်ဘူးဖင်ကောင်းမကြည့်တယ်ဘူးအဲ့ဒါကိုချစ်တာရိုးသားတာပြောတာဖင်ကောင်းမကြည့်တာကိုချစ်တာဟုတ်ပါလားအချို့ကနည်းနည်းအောင်မြင်သွားတယ်ဖင်ကောင်းနေရာကျဲချင်းတာအမဟုတ်ဖင်ကောင်းကြည့်ရကောင်းမယ်မသိတာနေလိမ့်မယ်တလားမကြက်တတ်တာလည်းပါမှာပေါ့အဲ့ဒါရိုးသားတာပြောတာပါဟောကျွန်တော်အမျိုးပြည့်သက်မဟုတ်ပါဘူးကျွန်တော်တို့ကဒါခဏခဏမှာလူဖြစ်ခွင့်ရတဲ့အချိန်မှာခုနပြောသလိုပါပဲဒါကျွန်တော်တို့ကဟို30တပုံကိုကျွန်တော်တို့ပဲသိဖို့လိုပါတယ်ကျွန်တော်တို့သိဖို့မလိုပါဘူးအဲ့ရွယ်ချက်ပဲနေဆာတို့ကနေတူတူကခုနသားသမီးတွေကိုပါရင်ဖြည့်တယ်အဲ့ဒါအလှူတန်းဆိုလို့ရှိရင်လည်း30တပုံရွယ်ပြီးတော့မှပဲကျွန်တော်တို့လှုပ်ခဲ့တာကြီးပါပဲဒီနေသားမှာလည်းပဲအခုလိုမျိုးဒါကျွန်တော်ညမလေးမစောတီတီနိုင်တို့ဟုတ်လားမဝင်းမျိုးထက်တို့နော်ဝင်းမျိုးထက်လားဝင်းထက်လိုက်ဆိုဝင်းထက်ဆိုဒါမျိုးလေးတွေဟုတ်လားပေါင်းစုပြီးတော့မှလိုရတဲ့အလှူနော်30တပုံသားများကောင်းမှုအလှူကိုပါရင်ဖြည့်ခွင့်ရတော့ကျွန်တော်အမျိုးတွေရဲ့အလှူဖြစ်ပါတယ်ဆိုတဲ့အကြောင်းကိုဒီနေ့ကပြောကြားခြင်းပါတယ်အမျိုးတွေအကုန်လုံးအမျိုးတွေအားလုံးစိတ်သွားတိုင်းကိုပါလုံရင်ဆန္ဒအားလုံးတလုံးတဝါကြီးပြည့်ပြည့်ရှံစွာရရှိကြပါစေလို့ဒီနေ့ကဆုတောင်းပေးပါတယ်ဗျာအားလုံးတက်ရှိကြမှာကြပါမယ်